chị có phải đã lại rồi, chị mà lại rồi. ช่วยอะไรช่วยจนเราที่มาหมอไอ้มาชีได้ดูใจงูช่วยอะไรตัวเราโก้ทะเลสันเลยอะอารมณ์ตัวเราเจนอะไรลูกสันตัวเราตีเลยอะไรแบบประตูมาสู่จนเราหมอประตูมาสู่เจนอะไรสันตัวเราอะยังเชื่อใจเลยแล้ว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 แ
အဲ့လိုမျိုး aggressive ဖြစ်တဲ့အကောင်တွေကနည်းနည်းတော့နည်းတယ်ဆိုတဲ့အခါကျတော့သူတို့အတူတူထားလို့ရတယ်ကွမ်းမအိနိုင်တော့မပြောတာဘာလဲသမီးကျွန်တော်ပြုစုပြောထောက်မှုပေါ့ဗျာအဓိကတော့ကျွန်တော်အပြင်းနေပါပြီသွားတာလည်းအရင်နေပါတယ်။ဒါကြောင့်ကျွန်တော်အလုပ်လုပ်တယ်။ကျွန်တော်အိမ်ပြန်လာရင်ကျွန်တော်ကလေးတွေစုံတယ်။ဒါလူလေးတွေလိုပဲကျွန်တော်ခံစားရတယ်။ဆိုတော့ကျွန်တော်ဟိုကလေးမြင်တော့စိတ်ချမ်းသာတော့ပုံမှန်နော်။ဟိုတလိဆန်မွေးဖူးရဲ့လူတွေတော့တိမှာပဲကျွန်တော်အများကြီးမပြောတဲ့ဘူးအများကြီးပြောရင်တော့ကြမ်းမမွေးဖူးရဲ့လူတွေကြတမျိုးထင်မှာလည်းကြောက်တယ်ဟုတ်။အိမ်ပေါ်ရတယ်နော်ချွဲတာကျွန်တော်စီမှာမဟုတ်အိမ်မှာရှိတဲ့လူတိုင်းကိုချွဲတာသူတို့ကိုတလိမ့်ဆန်လေးရအဲ့လိုသူတို့ကျင်နာလူဆိုရင်သူတို့တည်တယ်အဲ့တော့ဘဒူးမဆိုကျွန်တော်မှမဟုတ်ဘဒူးမဆိုကျင်နာပြီဆိုရင်သူတို့ကအရင်ချစ်ကြတယ်ပြီးရင်လူတွေထပ်ပူပြီးသစ္စာရှိတယ်မျိုးစားတဲ့အများကြီးရှိတယ်လေသူတို့ရဲ့အကုန်လုံးတဲ့အောင်ကြတော့ဘယ်လိုမျိုးလေးသူတို့ကထင်ရောက်ခဲ့ရလဲဟိုထိုင်းရပေါ်မှာဟိုရန်ဖြစ်တဲ့အချိန်ကတော့အရန်ရှားပါတယ်ဒါပေမဲ့ကျွန်တော်မွေးတဲ့အကောင်လေးတော်တော်များများ aggressive ဖြစ်တဲ့ဟာလေးနည်းနည်းရှားတယ်ဟိုနည်းနည်းဟိုအေးတဲ့ကောင်လေးများတယ်ဟိုလိုမျိုးရန်လိုတဲ့ကောင်လေးနည်းနည်းတယ်နည်းတော့အရင်တော့ထိန်ကြောင်ရမျိုးတော့မရှိဘူးဥမာဟိုကြားတွေနဲ့ခွေးတွေနဲ့မွေးတော့နည်းနည်းတော့အခက်ခဲရှိမှာပါလေနော်အဲ့လိုမျိုး aggressive ဖြစ်တဲ့ကောင်တွေကနည်းနည်းတော့နည်းတယ်ဆိုတဲ့အခါကျတော့သူတို့အတူတူထားလို့ရတယ်ဥမာအတိရွယ်စားတဲ့ကောင်ဆယ်အတိရွယ်စားတဲ့ဟာတွေပဲဥမာကြောင်လို့ခွေးလို့ recon လို့လို့မျိုးဆိုရင်တိတက်အဲ့လိုမျိုးတွေပေါ့ဟုတ်အခေရောအထည်ရမကြိုက်တဲ့ကလေးလေးရှိရနော်သူကကြာတော့နည်းနည်းလေးဆိုးတယ်သူကကြာဘာလို့မှထီးလို့မရဘူးအဲ့လိုဖြစ်တာအော်တလိဆာနဲ့ပတ်သက်ပြီးတော့အဲ့လိုစိတ်ရှုပ်တာတော့မရှိပါဘူးဒီတိုင်းမှာပြိတ္တကိုပြကျင်တာကလေးတွေကဘယ်လောက်ထိအဲ့လိုမျိုးတတ်တယ်ဘယ်လောက်ထိဆိုးတယ်ဆိုတဲ့ဟာလေးကို तू ကအဲ့မွေပါလေးကဟိုခွေးလေးလိုပဲကျွန်တော်ကအရင်တော့မွေးပါဆိုလို့မွေးလိုမျိုးပဲထင်တာကျွန်တော်လည်းမသိဘူးမွေးပါဆိုတာအဲ့လို order မဟုတ်ပါဘူး farret ပေါ့လေအဲ့ဒီ farret လေးတွေကိုဟိုမွေးလိုမျိုးချစ်ချင်းမျိုးမျိုးပဲထင်တာတကယ်တော့ကြွက်လေးလိုမျိုးသူက intelligent လည်းဖြစ်တယ်ပြီးရင်အဲ့လိုအစာတောင်းတဲ့အချိန်လေးပဲအရင်မသိဘူးအဲ့ရောက်ကောင်တွေတော့တော်တော်ရင်တယ်များသောအားဖြင့်ကျွန်တော်တွေ့ဘူးတာတော့ဟိုရိုင်းတာများတယ်အဲ့လိုတော်တော်ရင်အောင်လို့လည်းကျွန်တော်အတိအသက် train ပေးထားတာလည်းမရှိပါဘူးသူရဲ့ဗီဇာလေးပေါ့လေဗီဇာပါလာကျွန်တော်ကန်ကောင်းတာအားလည်းတက်တယ်နော်ဟုတ်တယ်အရင်တက်တယ်အရင်လိမ့်မှာအဲ့လိုထိုင်ပြီးဆိုရင်ဒီအင်ဂျီအိတ်တွေဘောင်းမြိတ်အိတ်တွေကြားမှာပဲအိတ်တွေဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင် Thank you ပါ